coffee. So rich, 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 你要 rich, rich, rich， 快当起来找宝爷妈给我两三楼。Rich, rich, rich， 没有 really rich， 出开的冰箱没那主意，先空下 coffee mix rich。Rich coffee。感到记忆呀，连么多经过，连么多步，偏偏让我随来的。你要打多步的，不要我马苦里面，苦辣也没我讲啦。啊，叫喵喵西楼，你呀开头，怎么这样的开张嘞？太你家西。你个老啊，阿姑啊，孤单呢，我哩。ကာရီကီအတွက်လုပ်နေတာပေါ့နော်။ Yeah. ကျွန်တော်လည်းအဲ့ဒါအပုတ်30လောက်ပဲရှိတယ်။အပုတ်30ကျွန်တော်ဟိုဒီကိုရိုရှိုးလေးကျွန်တော်လုပ်ခဲ့တာပေါ့နော်။အဲ့ဒီရှိုးကအဲ့တချင်းနေပေါ့။အဲ့ဒီအပုတ်30ပဲကျွန်တော်တခြားပြန်လုပ်နေတယ်အဲ့ဒီကနေ။အဲ့ပြီးတဲ့တဲ့ဟိုတော့ခြားပြန်နိုင်လိမ့်မယ်။သူတို့ဝင်နေစရာကောင်းတာပေါ့နော်။ဟိုကျွန်တော်အလုံးလူပညာသမားရေးစီပွားရေးသိပ်မကောင်းရတဲ့ကြားထဲမှာလေတိုင်းပြည်သားရေးလည်းမကောင်းပါဘူးအဲကြားထဲမှာဒီလိုထပ်ဖြစ်တော့တကယ်ကိုဒုက္ခရောက်ကြတယ်အလုံးတတ်နိုင်တော့ original ဝယ်ပြီးတော့ကြည့်သိကျင်တာပေါ့ဒါပေမဲ့ကျွန်တော်လူမျိုးကလည်း၎င်းပို့သူချင်းကြတော့ခက်တာကျွန်တော်ခက်ကအခွေပြတ်နေဆိုလို့ရှိရင်အဲကက်ဆက်ကွေပေါ့နော်ကက်ဆက်ကွေကာဘာဝဲရောင်းတာပေါ့ဥမာတက်ဟိုတကက်ကိုထားတော့ဂျင်းနုတကူတတ်မှတ်လိုက်တာပေါ့တတ်မှတ်ပြီးတော့အဲကက်အည်တွန်းနေပေါ့အဲ့ဒီတော့ကကြာတော့လေအတုမရှိသလောက်ပါရှိလို့ရှိတယ်အဲ့ဒီဟာကိုသူတို့ကဖိုတိုကော်ပီဆွဲတာပေါ့ black and white ဖြစ်သွားတယ်လေ black and white ဖြစ်သွားတော့ဟိုကောင်းတော့မကောင်းပေါ့အဲ့ကြရင်ကျွန်တော်နေရပါရင်သွားရင်ဒါမှမဟုတ်ရန်ကုန်မှာတချို့နေရာတွေမှာတွေ့တယ်ဘန်းနဲ့မှာအောက်မှာကျမ်းဟိုအောက်မှာချပြီးရောက်လာဟို original ဆိုလို့ရှိရင်ဇီးရတမျိုးအေးနောက်ကအဲ original photocopy ဆွဲထားတဲ့ black and white နဲ့အဲ့ဒါဇီးတမျိုးနောက်တစ်ခါပုံလဲမပေါ့ဘာမှမပေါ့ AB card ဆိုတာဟိုတချင်းကောင်းစင်တွေပဲရေးထားပြီးရောက်လာသုံးမျိုးရှိတာပေါ့ဇီး၃မျိုးဆိုတော့အဲ့ဒါလေးရှိရဲ့နောက်ပိုင်းတော့လည်းဖမ်းတယ်ဖမ်းလဲမရပါဘူးအဲ့လိုပဲအဲ့ဒီတော့ဟိုခိုးနေရတာအခွေတွေသွေးမြေဆိုကတည်းကမှမရတာကျွန်တော်တယောက်ပဲရှိတယ်။ဘာလို့မရလဲဆိုတော့ကျွန်တော်ပရိုဂျူဆာနဲ့သွေးမြေဆိုရတယ်ပရိုဂျူဆာဟိုကျွန်တော်ကပြောကျွန်တော်ဆိုကပြေးစရာမလိုဘူးကျွန်တော်စိတ်ကြိုက်သွေးမယ်ဘယ်နည်းဖြစ်ဖြစ်လားနေရှိကြရင်လည်းကြမယ်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်အခွေတစ်ခွေကိုအဆူတော်တယောက်က3ရက်လောက်နဲ့အများဆုံးအလွန်ကျွန်၄ရက်ပေါ့အဲ့လိုသွင်းတဲ့အချိန်မှာကိုကျွန်တော်ကဟို၃ဘတ်လောက်တစ်လလောက်တစ်လခွဲလောက်အဲ့လိုသွင်းတာဆိုတော့ကျွန်တော်တို့ပြကြံဘာလို့အဲ့လိုသွင်းလဲဆိုတော့ကျွန်တော်ကဟို player set ဖြစ်တာ哦ဆိုတော့ musician တယောက်ဖြစ်တဲ့အတွက်ကိုကျွန်တော်တို့ပြည့်သက်ကိုခြားပြလိုက်တဲ့ဟာရူးအဆူတို့တယောက်ခြားပြတာနဲ့မတူဘူးလေကျွန်တော်ပညာရှင်တယောက်အနေနဲ့ဆိုအမှားဟိုအတီးနဲ့ပတ်သက်ပြီးလေလောဘ perfect ဖြစ်နေရမယ်ဆာရင်လည်းပါရဲ့တိုင်းပါရချမ်းလေးဆွေမိပါနေတေချာအဲ့လိုတီးထားခဲ့တော့အတန်လည်းတေချာသွင်းထားခဲ့တဲ့အတွက်ကိုကျွန်တော်ထွက်ခဲ့သမျှအခွေတွေပြန်နှောင်းထောင်လို့ရှိရင်ဒီခုခေတ်တီးတဲ့ဟာရင်းနဲ့ရှင်းလို့ရတယ်အကယ်၍အမှ copy တဲ့ရှင်းတဲ့ပုံကိုကျွန်တော်တို့တီးထားတဲ့ဟာကိုကပဲနေပြန်တည်တယ်ရှင်မီနားထောင်လို့ရတယ်အဆူကတော့ကျွန်တော်တို့သားရင်သားမယ်ဒါပေမဲ့အတီးကတော့ကျွန်တော်တို့တီးတာကိုမသားနိုင်ဘူးလို့ကျွန်တော်ပြေးရုံပြောရတယ်ဘာလို့လဲဆိုကျွန်တော်ကရက်ပေါင်းများစွာလုခဲ့တာကိုပတ်စံမကြည့်ပဲနဲ့အဲဒါကြောင့်ဆော့ဆော့မေးတဲ့မိကွန်းဆိုရင်တို့ပြန်နားထောင်နိုင်ပြန်နားထောင်နိုင်မှာဟောနော်ကျွန်တော်တို့စိတ်ကြည်နတ်တာပါနော် One Man Show လို့ဟို producer တွေလာလာပြီးတော့ညှိတယ်ကြည့်လို့ရှိရင်ကျွန်တော်ပုံမှန်ပြန်မှာဖြစ်နေတာ one man show one lady show တာပြောကြတာပေါ့လေ
အဲဒီဘက်ခေတ်ကတော့မဆိုးပါဘူးကျွန်တော်တို့ခေတ်အထိရတာဘာလို့ဖြစ်နေလဲဆိုတော့ဝမ်းမင်းရှိုးဆိုပြီးဥမာအဆူတော်ဘသူဆိုပြီးတော့ကြီးညာလိုက်တယ်ဒါပေမဲ့အောက်မှာတန်းစီပြီးချမ်းတဲ့အဆူတော်တွေအများကြီးပါတယ်အဲ့တော့တချင်းအဖို့30ဆိုရင် original အဆူတော်အဲ့ဒီလူကငါဘောလို့ပဲဆိုပြီးကျန်တဲ့လူတွေကသူ့တချင်းတွေကိုဆူရတယ်အဲ့တော့ကျွန်တော်မြင်တော့အရသာပြက်ကုန်တယ်လို့ထင်တာပဲတဲ့လားဆိုနိုင်ငံသားမှဆိုရင်သူ့ရှိုးဆိုသူ့ချင်းသူ့အတူဆိုရဲကအဲ့ဒီလူများကြီးဆူကန်းနေပွဲတယ်ဘလူးမလုပ်လေတိလားလူတယောက်တေးွားပြီဆိုတော့မှအမှတ်တရအကုန်ဝိုင်းဆူကြတာနိသူ့တချင်းဆိုတော့ဟောအဲ့ဒါကျွန်တော်က producer line ကျွန်တော်တော့ပြောတာပေါ့ကျွန်တော်ရှိုးလုပ်ချင်တယ်ဆိုရင် 95% အချင်းတွေ 95% ဆူရမယ်ဆိုရင်ကျွန်တော်ဆူမယ်ကျမ်းမှာအဆူရော်ကြီးညှက်မယ်ဆိုရင်တော့ကျွန်တော်မလုပ်ဘူးဆိုအကောင်လုံးကအဲ့ဆိုရင်ကလက်မရောင်းအောင်မဟုတ်ဘူး။မရောင်းလည်းမလုံးနဲ့ပေါ့။အဲ့လိုပဲညင်းလာတာ။ဟိုပြက်လာတာအများကြီးပေါ့လေ။နောက်ဆုံးဒီရှိုးကြတော့တကယ့်ကိုဝါသာပါပြီးတော့တကယ်ချင်းလည်းဖြစ်တယ်။ညီကိုလိုလည်းဖြစ်တယ်ပေါ့ပေါ့။ My Garden ကဦးအောင်လင်းပဲ။အဲ့သူနဲ့ကျွန်တော်နဲ့အဲ့ပေါင်းပြီးတော့အဲ့ဒါအဲ့ရှိုးစိတ်ကြိုက်လို့တာပေါ့။ဘယ်လိုစိတ်ကြိုက်လို့လဲဆိုကိတာသမိုင်းဆိုလေအများကြီးအကောင်းဆုံးနေအဲ့လိုပေါ့နကီဘူပလေးရအဲ့လိုလေဝေးစင်နေတခြားပြည်တချင်းကိုကျွန်တော်14ရက်လောက်တိုက်တယ်။တော့နိုင်ငံသားအတိုင်းပဲကျွန်တော်အဲ့လိုအပူလိုမတီးဘူးပေါ့လေတခြားလုပ်ခဲ့တာ။ဆိုတော့အားရတာပေါ့နော်အဲ့ရှူကိုလှုပ်ချင်တာလှုပ်ရတယ်။နောက်ကိုမလှုပ်လည်းကိစ္စမရှိတော့ကျွန်တော်တော့ဒီခုချိန်တိပေါ့နော်အဲ့လိုနှုပညာပေါ်သစ္စာရှိရှိနဲ့လှုပ်ခဲ့တာပေါ့နော်။ဟိုပြေးတာကြိုက်လဲကျွန်တော်လိုင်းမလုပ်ဘူး။ဘာဘာခေစားလို့ဘာလိုက်လို့မလဲအဲ့ဒါမှလည်းမရှိဘူးကျွန်တော်လမ်းမှာကျွန်တော်ရှောက်တယ်။ဒါကြောင့်လဲဟိုအောင်မြင်တဲ့နာတဲ့လောက်လဲမအောင်မြင်ဘူးပေါ့နော်အဲ့ဒါကြီးလဲကျွန်တော်ထင်တာပဲလေကျွန်တော်ကျွန်တော်အားတော့မရဘူးဒါပေမဲ့အကိစ္စမရှိဘူးကျွန်တော်လုပ်ချင်တာပဲကျွန်တော်လုပ်တာပါလေဆိုတော့အဲ့ဒီအတွက်တော့ကျင်တတ်ပါတယ်